ဆူရရှိရတဲ့ခံစားချက်ရဟန်းပြောနေပါရဲ့ဟောအမှန်တမ်းပြောရင်မျက်နှာမှာတော့ပျော်တယ်စိတ်လှုပ်ရှားနေတယ်ဒါပေမဲ့စိတ်ထဲမှာတော့ရဟန်းပြောနေတယ်ဘာဖြစ်လို့လဲဆိုတော့ဟိုဒီလိုမျိုးရခဲ့မယ်လို့အမှန်တမ်းပြောရင်ရှိတော့မထင်ခဲ့ပြီဒါပေမဲ့ကိုယ့်ရဲ့စူးစမ်းမှုနဲ့ရိုးစားမှုကြောင့်ရခဲ့လို့ထင်ပါတယ်အဲဒီနေ့လာအားပေးတယ်ဖန်တွေအများကြီးပဲ TV လည်းအားပေးနေရဲ့ဟိုအိတ်အားပေးမှုတွေကပဲကျွန်တော်ရဲ့အားရင်နေဖြစ်စေခဲ့တယ်ကျွန်တော်အကောင်းဆုံးလုပ်နိုင်ခဲ့တယ်အဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ချစ်လဲချစ်ပါတယ်လို့တန်ခွင့်ကတော့ကျွန်တော်လေးလာဆိုအကြာကြီးပဲမှတ်တရတွေလည်းအများကြီးရှိခဲ့တယ်ခက်ခဲတွေလည်းအများကြီးရှိခဲ့တယ်အဲအဲ့လိုမျိုးတွေမှာအခက်ခဲအမှတ်တရတွေကတော့အများကြီးရှိခဲ့တဲ့အတွက်ဟိုတစ်ခုချင်းစီပြန်ပြောပြမယ်ဆိုရင်အများကြီးဖြစ်သွားလိမ့်မယ်အဲ့ဒါကြောင့်မေးချက်မင်းနာမကြကလေးများအကြောင်းသွားတဲ့အချိန်မှာဟိုကျွန်တော်ရောက်သွားတယ်ကျွန်တော်ဒီ Pride Challenge အနေနဲ့ရောက်သွားတယ်ပေါ့အဲ့ချိန်မှာတော့ကျတော့အေးကလေးတွေကကျတော့ငါကျန်သူတို့နှိမ့်လည်စားတွေကျတော့ဟိုသမင်းသုံးတဲ့ကျွေးတယ်ပေါ့ဒါပေမဲ့သူတို့စားရအာဟာရမရှိဘူးတချို့ဟာတွေဆိုအာဟာရမရှိဘူးဆိုတော့ဟိုကမကျွေးရမှာကလေးတွေကအေးချောင်းကတော့ကျွေးတယ်ကလေးတွေကသူတို့စားလိုက်တာအဲ့လိုမျိုးချောကလက်ချောင်းလေးဗာလေးပေါ့အဲ့လိုမျိုးကြောင့်ကိုမြင်တော့အဲ့လိုမျိုးစိတ်မကောင်းဖြစ်မိရဲ့အဲ့တော့ဒီကလေးလို့ငါနောက်ပိုင်းတော့တွေးခဲ့မိရပါစုရခဲ့ရင်လည်းအဲ့ဒီအကြောင်းကိုသွားမယ်လို့သွားပြီးအဲ့လိုမျိုးကိုစုရရဲ့စုငွေတွေကကိုတက်နိုင်တဲ့လောက်လေးသွားပြီးလှူမယ်လို့မုတ်လေးပါကလေးတွေမြောက်ပြီးမှကျွေးမယ်ပေါ့အဲ့လိုမျိုးလေးလုပ်မှာပါလို့အများကြီးရှိမှာပါဘလို့တော့ကျွန်တော်ကကြတော့ပါသနာပါတယ်နောက်ပြီးတော့ကျွန်တော်ကကြတော့ကို model လေးကိုလုပ်တယ်တရုပ်ဆောင်ပိုင်းလည်းကျွန်တော်အရန်ဝါသနာပါတယ်အဲ့ကြောင့်နောက်ပိုင်းကကျွန်တော်တရုပ်ဆောင်ပညာရေးလေးလာသင်ယူပြီးတော့တရုပ်ဆောင်လောကရဲ့လည်းဝင်ရောမှာပါလို့တကယ်လို့ဟို modeling life ကိုတရုပ်ဆောင် life ကိုလုပ်မလားဆိုတော့တကယ်လို့ကျွန်တော်တရုပ်ဆောင်ဘက်မှာနှစ်ခုလုံးတော့ဝါသနာပါတယ်ဒါပေမဲ့ကိုဝါသနာပါရအောင်ပို့ပြီးတော့ကိုပိုအားတန်ရအောင်ပို့ပြီးတော့ထိုင်အောင်ကြိုးစားရမှာပါဟုတ်ကဲ့ဖုန်းကသုံးခဲ့မရှိဘူးဒါပေမဲ့ကျွန်တော်တို့ဖုန်းသုံးလို့ရပြီဆိုပြီးတော့ပြောပြလိုက်ချင်းအရန်ပျော်ပါတယ်အဲ့ဒီရှင်အစားအဲ့ဒီရှင်မှာကျွန်တော်တွေးလိုက်ရတာကျွန်တော်ဖွင့်ပေးရတဲ့ဝီလက်လေးအများကြီးတွေးလိုက်ဟာအဲ့လိုရေးသိမ်းနေမှာဖြစ်ကုန်အရန်ပျော်ရန်ဝန်းတားတယ်အဲ့အဲ့ဒီအရာတွေကပဲကျွန်တော်အရင်ဒီတလောအတွင်းအရင်ဖြစ်စေခဲ့တာပါလို့ဟုတ်ကဲ့ဝီလက်တွေကိုပြောချင်တဲ့စကားအများကြီးရှိပါတယ်လို့ဒါပေမဲ့တော်တော်နဲ့လိုရင်ပြောရင်ရန်ချစ်ပါတယ်လို့ဆက်ပြီးအားပေးပါလို့